မင်္ဂလာပါလို့တော့နှုတ်ဆက်လို့မရတော့ဘူးဗျာမန္တလေးမှာဒီနေ့ဖြစ်ပက်ခဲ့တဲ့ဖြစ်ရကတိတ်ကိုအယုဆိုးအကြီးတန်းလုံးနဲ့မင်္ဂလာလည်းမရှိဘူးကျွန်တော်နဲ့တူအားလုံးအရန်ကိုခံပြင်းဒေါသထွက်နာကြီးနေကြမယ်ဆိုတာကျွန်တော်ထပ်တူခံစားနားလည်လို့ရပါတယ်ကျွန်တော်လည်းဒေါသတွေအရန်ကိုပောက်ကွဲထွက်ပြီးပါပြီသို့တော့အရေးကြီးပါတယ်ကျွန်တော်တို့ပြည်သူတွေအရေးကြီးပါတယ်ဒီနေ့ဖြစ်စဉ်ကိုကြည့်မယ်ဆိုရင်ဒါဘလို့နီးနဲ့မှကျွန်တော်ပြည်သူတွေကဘာလက်နဲ့မှရှိတာမဟုတ်ဘူးဗျာမိုးပေါ်ထောင်ဖောက်ရင်တော့မှာပဲကျွန်တော်တို့ပြည်သူတွေကစင်ကလျာပြည့်နေကြမဲ့အခြေအနေမျိုးမပြည့်ရင်မပြစ်ပဲသူတို့လည်းလူစုခွဲလို့ရနိုင်တဲ့အခြေအနေမျိုးမှာပြစ်တယ်ခတ်တယ်မှန်အောင်ပြစ်တယ်တေအောင်တတ်တယ်ဆိုတာဟာသူတို့ကဘာတစ်ခုမှလက်လို့စပယ်သူတို့ကလုံးမှာမဟုတ်တဆင့်ပြီးတဆင့်ရှေ့တိုးလာတာဖြစ်တယ်ကျွန်တော်ပြောချင်တဲ့ point ကအဲ့ဒါပါသူတို့မပြစ်လို့လည်းရတယ်မတတ်လို့လည်းရတယ်ဒါပေမဲ့သူတို့ကအဲ့ဒီတဆင့်ကိုတက်လာတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကတတိဝရိယစင်ကြင်မှုတရားအသိဉာဏ်ကြီးနဲ့ကျွန်တော်တို့ရှောင်ရလိမ့်မယ်။ဘာလဲဆိုသူတို့မှလည်းဘေးကျနိုင်ချက်တွေနိုင်ငံတကာဖိအားတွေနဲ့ထွက်ပေါက်ပိတ်နေပြီ။သူတို့ရဲ့တစ်ခုတည်းသောတစ်ခုတီးသောထွက်ပေါက်ဟာပြည်သူတွေကိုအခုလိုဒေါသတွေမကြွအောင်စွမယ်။စွရင်ပြည်သူတွေကမခံမရနိုင်ဖြစ်မယ်။ဒေါသတွေပေါက်ကွဲတဲ့အခါအမှားအယွင်းတွေလုံးမိမယ်ပြည်သူတွေရဲ့စုပူအုံကြွအကြမ်းဖက်မှုတွေလှုပ်လို့သူတို့ဒီလိုထိမ့်သိမ်းရပါတယ်ဆိုတဲ့88တုန်းကဇာညွန့်အဟောင်းကြီးနဲ့ကျွန်တော်တို့ပြန်နိုင်ယူသွားလိမ့်မယ်အဲ့ဒီတော့ကျွန်တော်အထူးသတိပေးချင်တာကစိတ်ကိုထိန်းကြပါဘလို့နီးနဲ့မှထိတ်တိုက်မတွေ့ပါနဲ့အမေစုပြောသလိုကျွန်တော်တို့ပြည်သူတူတယောက်ချင်းစီဟာတန်ဖိုးရှိတယ်နိုင်ငံအတွက်တန်ဖိုးရှိတယ်တူတယောက်ကိုမှကျွန်တော်တို့အပြောက်ပြတ်မခံနိုင်ဘူးဆိုတော့ကျွန်တော်ရဲ့စင်ကျင်တုံတရားလေးနဲ့ကိုယ့်အနေကိုထိန်းချပါကျွန်တော်ပြောတယ်နော်သူတို့ရဲ့ထွက်ပေါက်ကဒီတစ်ခွက်ပဲရှိတယ်ကျွန်တော်တို့ပြည်သူလူထုကစုပူလို့အုံကြွလို့အကြမ်းဖက်လုပ်ရက်တွေလှုပ်လို့ဆိုတော့ကျွန်တော်တို့ပြည်သူကိုလက်ညှိုးပြန်ထိုးမဲ့အကွက်မျိုးကိုသူတို့ကတဆင့်တက်လာတာဖြစ်တယ်အဲ့ဒါဟာကိုမမေ့ပါနဲ့နော်ထောင်နေမမေ့ပါနဲ့ထောင်နေရလဲဖွင့်ပြီးသားလွတ်ပြီးသားအဲ့ဒီတော့ရွှေဆိုင်တွေကိုလူမယ်ဗန်းတွေဖောက်မယ်ဂိုးတောင်တွေဖောက်မယ်လာမယ်လုံးဝမပါမိပါစေနဲ့အကြမ်းဖတ်တာငါတို့မလုပ်ရင်ငါတို့မဟုတ်တတိမလွတ်ပါစေနဲ့အဲ့ဒီလိုမျိုးတွေ့ရင်ကိုကအရင်ဥအောင်ရှောင်ပါဒီနေ့ဟာသူတို့ကဒီတစ်ခွက်ကိုစတိုးလိုက်တာဖြစ်တဲ့အတွက်ဒီနေ့မှမဟုတ်ပါဘူးတစသူတို့မှလည်းပလန်1 2 3 4တဆင့်ပြီးတဆင့်ဆိုတော့သူတို့ကချပြီးသားဘာတစ်ခုမှသူတို့လက်လွတ်စပယ်လောက်တာမဟုတ်ဘူးအဲ့တော့သူတို့ကအရှိတိုးလာပြီကျွန်တော်တို့ပြည်သူတွေတတိရှိဖို့လိုတယ်ဆိုတော့ကျွန်တော်အထူးတတိပေးခြင်းလို့ပါအချင်းချင်းထိန်းကြပါတိန်းကြပါကျွန်တော်တို့ထွက်နေတဲ့ဒေါသတွေကိုဒီထက်ပိုပြီးဒေါသထွက်လာရင်လူဆိုတာမှားတတ်တဲ့အမျိုးကျွန်တော်တို့အမှားတွေ့မှာအရန်ဆိုရင်တယ်ကျွန်တော်တို့အောင်တော့မယ်ကျွန်တော်တို့နိုင်တော့မယ်ဆက်ပြီးတိကံမှာအချင်းချင်းထိမ့်သိမ့်မှာကျွန်တော်တို့အမှားမလုံးမိပါစေနဲ့အဲ့ဒီဟာကိုကျွန်တော်အဓိကပြောခြင်းလို့ဒီ live ကိုလွှင့်ရခြင်းဖြစ်ပါတယ်ကျွန်တော်ပြောမှတ်မိပါတယ်เนาะကျွန်တော်ပြောခြင်းဇောတွေများနေလို့စကားတွေ repeat ထပ်နေမှလဲဆိုတယ်အဓိကအဲ့တခုပဲထိမ့်ဖို့ပါပဲအချင်းချင်းထိမ့်ဖို့အခုလာမဲ့နှစ်5လုံးမှာကျွန်တော်တို့အားလုံးပြည်သူတွေရဲ့အင်အားတွေကိုပြကြမယ်ကျွန်တော်တို့အရေးတော်ပုံအောင်ရမယ်ဗျာကျွန်တော်တို့အမားမလုံးမိပါစေနဲ့အချင်းချင်းထိမ့်မှတိမ်မှတတိမလစ်ပါနဲ့အချင်းချင်းကူညီပါဖေးမပါစောင့်ရှောက်ကြပါအရေးတော်ပုံအောင်ရမည်